အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office ထဲမှာရှိရဲ့ color ချိန်တဲ့နည်းနဲ့ပတ်သက်ပြီးတော့ sharing လုပ်ပေးမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်တို့ဘယ်လိုလုပ်မှလဲဆို VBA ကိုအသုံးပြုပြီးတော့လုပ်မှာဖြစ်ပါတယ်အဲ့တော့ပုံမှန်အားဖြင့်ကျွန်တော်တို့ကရှိ color ချိန်မဲ့ဆိုရင်ဒီရှိပေါ်မှာ right click ထောက်လိုက်ထောက်ပြီးတဲ့အခါမှာဒီမှာ tag color တွေကမိကိုလိုချင်တဲ့ color ကိုဒီမှာပြောင်းလိုက်တာနဲ့ဒါကျွန်တော်တို့ရှိ color ကိုချိန်လို့ရပြီဖြစ်ပါတယ်ခုဒီမှာ VBA ကိုသုံးမဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီပုံမှန်အတိုင်းပဲဒီရှိဝမ်းအတိုင်းပဲထားခြင်းနဲ့ထားပါတော့ဒါမှမဟုတ်ကျွန်တော်ဒီမှာနာမည်ချိန်ခြင်းနဲ့ဆိုတဲ့နာမည်ချိန်လိုက်မယ်နော်ကျွန်တော်တို့ဒီနေရာမှာ BC လို့နာမည်ချိန်မယ်ပြီး enter ခေါက်လိုက် enter ခေါက်ပြီးတဲ့အခါမှာ VBA ကိုသုံးမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် developer tab ကိုသွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်နော်နေပြီးတဲ့အခါကျရင်ကျွန်တော်တို့ဒီနေရာမှာ module တစ်ခုယူမှာဖြစ်တဲ့အတွက် right click ထောက် insert တရားမိ module တစ်ခုယူလိုက်ယူပြီးတဲ့အခါကျရင်ကျွန်တော်တို့ဒီနေရာမှာ VBA စပြီးတော့ရေးကြနော်အဲ့ဒါ VBA ရေးမှဖြစ်တဲ့အတွက်ကြောင့်မလို့ SUB set ပြီးတဲ့အခါမှာ TAB text color ပေါ့နော်ကျွန်တော်ရှိတက်ကိုကျွန်တော်တို့ဒီနေရာမှာ text color လို့ပဲပြလိုက်မယ် COL က color ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်enter ခေါက်ပြီးတဲ့အခါမှာဘယ်ရှိမှကျွန်တော်တို့ကဒီ color change ညင်လဲနော်အဲ့တော့ color change ညင်တဲ့ရှိကိုပေးမှပြတဲ့အတွက် SAED နော်ရှိမှကျွန်တော်တို့ S လေးထည့်ပေးပါထည့်ပြီးတဲ့နောက်မှာခွင့်သားစပြီးတဲ့အခါမှာကိုက color change ညင်တဲ့ရှိရဲ့နိုင်ကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုနကချိန်ထားခဲ့တဲ့ BC ဆိုတဲ့ရှိကိုနာမည်ချိန်မယ်တပတ်ကုတ်ပိတ်မယ်ပြီးခွင့်ပြန်ပိတ်နော်နေပြီးတဲ့နောက်မှာ TAB တက်နော်တက်လို့ရေးမယ်တက်လို့ရေးပြီးတဲ့အခါမှာ COL က color တက် color equal to အဲ့ဒီမှာဗာထည့်ပေးမလဲဆိုကျွန်တော်တို့ထားခြင်းတဲ့ color ပါဥပမာကျွန်တော်တို့ကအနက်ရောက်ကိုထားခြင်းတဲ့ဆိုရင်ဒီနေရာမှာ VB black နော် VLA CK black VB black လို့ပေးပြီး enter ခေါက်လိုက်ဟုတ်ပြီအဲ့လိုပဲကျွန်တော်တို့ကအခြား color တွေပြောင်းချင်းခြင်းတဲ့ဆိုလဲဒီဟာလေးကိုကျွန်တော်တို့ copy ယူလိုက်မယ်နော် select ပေးမယ် copy ယူမယ်ပြီးတဲ့အခါမှာ control V ချမယ်ကျွန်တော်တို့ဒီနေရာမှာဘယ်နှရောင်ပြောင်းခြင်းလဲ4ရောင်ပြောင်းခြင်းလား5ရောင်ပြောင်းခြင်းလားနော်ကိုပြောင်းခြင်းတဲ့ color ကိုထည့်လို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာ black မဟုတ်ပဲနဲ့အခြား color ပေါ့ဥပမာကျွန်တော်ကအနီရောင်ထည့်ခြင်းတဲ့ဆို RED red လို့ရေးလိုက်နော် red လို့ရေးရင်ဒါဆိုကျွန်တော်တို့ကအနီရောင်ရမယ်ဒီနေရာမှာကျွန်တော်တို့ကအပြာရောင်ထည့်ခြင်းတဲ့ဆို BAUE blue နော် BB blue လို့ရေးရင်အပြာရောင်ရမယ်နောက်ဒီနေရာမှာကျွန်တော်တို့ကအစိမ်းရောင်ထည့်ခြင်းတဲ့ဆိုရင် GRE green နော် green လို့ရေးလိုက်ရင်ဒါဆိုကျွန်တော်တို့ target color ဒီအစိမ်းရောင်ရဒါလို့ကျွန်တော်ဒီနေရာမှာ cyan color ထည့်ခြင်းတဲ့ဆိုလဲ cyan ပေါ့နော်ကိုပေးခြင်းတဲ့ color ကိုဒီမှာထည့်သုံးလို့ရတယ်ဒါကကြတော့တနည်းပေါ့ဗျာနော်နောက်တနည်းကကြတော့ဘယ်လိုလုပ်မလဲဆို color ရဲ့ code number ကိုထည့်ပြီးတော့သုံးခြင်းတဲ့ဆိုလဲသုံးလို့ရတယ်အဲ့တော့သုံးမဲ့ဆိုရင်ကျွန်တော်ဒါလေးကို copy ယူလိုက်မယ်နော်ဒီဘောကနာတော့ပြန်ပြီးမရေးကျွန်တော်တော့ copy ယူလိုက်control နဲ့ဝင်နဲ့ချမယ်နော်ချပြီးတဲ့အခါမှာ dot ပြီးတဲ့နောက်မှာ COL က color index ဆိုတာရေးထည့်ပေးမယ် INDEX နော် index လို့ရေးထည့်ပြီးတဲ့အခါမှာဒီနေရာမှာ color code ကိုကြိုက်တဲ့ color code ကိုထည့်လို့ရနော်အဲ့တော့ဥပမာကျွန်တော်ကဒီနေရာမှာနံပါတ်5ထည့်လိုက်ဒါခန့်မှန်းခြေထည့်လိုက်တာနော်ထည့်ပြီးတဲ့အခါကျရင်နောက်ထပ်ကျွန်တော်တို့ color လေးတွေလည်းအတူတူပဲဒီပေါ်မှာထည့်ထားတဲ့ color လိုမျိုးကိုလိုချင်တဲ့ color code တွေကိုထည့်လို့ရနော် control V ပြီး control နဲ့ဝင်နဲ့ချဒါပြီးတော့ဒီနောက်က color code ကိုကြတော့ကျွန်တော်ဘယ်လောက်ထားမလဲဆို30လို့ရိုက်ထည့်လိုက်နော်ဒါခန့်မှန်းခြေကိုပေါက်ကြိုက်တဲ့ color code ကိုရိုက်ထည့်ကြည့်နော်ပြီးတော့မှအမှတ်ထားပေါ့ကျွန်တော်ဒီမှာ25ရိုက်ထည့်လိုက်25ရိုက်ထည့်လိုက်ပြီးကျွန်တော် enter ခေါက်လိုက်ဒါဆိုကျွန်တော်တို့ color code တွေချိန်လို့ရပါတယ်ချိန်လို့ပြီးသွားတဲ့အခါမှာဒီ color code တွေကိုမချိန်မဲ့နဲ့ default တိုင်းပြထားခြင်းနဲ့ပုံမှန်တိုင်းပါနော်default တိုင်းထားခြင်းနဲ့ဆိုဒီဘောဟာကိုကျွန်တော်တို့ select ပြီး copy ယူလိုက်နော် copy ယူပြီးတဲ့အခါမှာဒီမှာ control နဲ့ဝင်နဲ့ချပြီးတဲ့အခါမှာ equal to ဒီနေရာမှာ SAS post လို့ရေးပြီး enter ခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ရနော်ရပြီဆိုတော့ကျွန်တော်တို့ဟိုဘက်ဒီဘက်နှစ်ဖက်ရှင်းပြီးတော့ကျွန်တော်တို့စမ်းကြည့်ကြည့်လိုက်အောင်အပေါ်အောင်ရှင်းပြီးကြည့်ကြည့်လိုက်နော်ကြည့်လိုက်မယ်ဆိုတော့ဒီရှိလေးမှာကျွန်တော်တို့ color change မှာဖြစ်တယ်နော်အဲ့တော့သူ့ကိုပို့ပြီးထင်ကြအောင်ကျွန်တော်ဒီဘက်မှာရှိသေးနောက်တစ်ခုယူလိုက်မယ်နော်ရှိသေးယူပြီးဒီရှိ1ဒီဟာလေးကိုကျွန်တော်တို့ကြည့်ထားမယ်ကြည့်ထားပြီးတဲ့အခါမှာဒီကနေကျွန်တော်တို့ step into နဲ့စမ်းကြည့်ကြည့်လိုက်မယ်နော်အဲ့တော့ကျွန်တော်တစ်ချက်နှိမ့်မယ်နောက်တစ်ချက်နှိမ့်မယ်ဒါဆိုကျွန်တော်တို့ black color ပြောင်းတော့မှာနော်ဒီမှာတစ်ချက်နှိမ့်လိုက်တယ်နဲ့ဒီမှာအနက်ရောင် color ချင်းသွားတာတွေ့ရလိုက်နောက်တစ်ချက်နှိမ့်ရကျွန်တော်တို့ဒီမှာဒါဆိုအနီရောင် color ချင်းသွားတယ်နောက်တစ်ချက်ဆိုကျွန်တော်တို့အပြာရောင် color ချင်းနော်ဒါဆိုအပြာရောင်ချင်းမယ်ဒါဆိုကျွန်တော်တို့ cyan color ချင်းသွားတာတွေ့ရမယ်နော်နောက်တစ်ခုကကျတော့ number 5เนาะ number 5 color ကဘာ color ဖြစ်မလဲဒါဆိုကျွန်တော်တို့ဒီလို color လေးရတယ်เนาะ number 5ကကျတော့ number 10ကကျတော့ဒီကောင်ကအပြာရောင် color ကိုရတယ်25ကကျတော့ကျွန်တော်တို့အစိမ်းရောင်လေးပေါ့เนาะဒီလို color လေးရမှာဖြစ်ပါတယ်ပုံမှန်တိုင်းပြန်ထားခြင်းနဲ့ဆိုတော့ကျွန်တော်နောက်တစ်ချက်နေလိုက်တဲ့အခါမှာ force ဒါကောင်ကျတော့မှ25မှာဒီ color ဗျာเนาะ25ဒီ color ရတာဖြစ်တယ်နောက်တစ်ချက်ကိုနေလိုက်တဲ့ဆိုရင် force ကိုနေလိုက်တဲ့အခါမှာ default တိုင်းပြန်ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ် okay အားဖြင့်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ